အားလုံးမင်္ဂလာပါရှင်။မိုင်းစတိုင်မြန်မာရေးစေရုအကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခါမှာတော့ကလေးတယောက်ဆောင်ကလေးကကောင်းဆောင်မင်းသမီးဖြစ်လာတဲ့အထိပရိသတ်တွေရဲ့ချက်ခင်အားပေးမှုကိုရရှိထားသူလေးကင်ဆိုဟွန်းနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းမယ့်အချက်တွေကိုပြပြပေးသွားမှာဖြစ်ပါတယ်။ ကိုကကိုဆက်ကိုခုနှစ်ဇွန်လ4ရက်နေ့ကဩစတြေးလျနိုင်ငံမှာမွေးဖွားခဲ့တာဖြစ်ပြီးတော့အရှမ်မြင်ကတော့တိတိတမတ်6.5မီတာရှိပါတယ်။သွေးမျိုးစကတော့အိုဖြစ်ပါတယ်။ဩစတြေးလျမှာမွေးဖွားခဲ့တာဆိုပေမဲ့ကိုရီးယားနိုင်ငံသားခံယူထားပါတယ်။ဖခင်ဖြစ်သူကသူမအသက်9နှစ်အရွယ်ခန့်မှာဆုံးဖြတ်သွားခဲ့ပြီးတော့မိခင်ဖြစ်သူမောင်လေးဖြစ်သူတို့နဲ့အတူနေထိုင်ပါတယ်ရှင်။ အသက်9နှစ်အရွယ်ကလေးကကလေးသရုပ်ဆောင်ဖြစ်ဒရာမာဆလန်တွဲတွေမှာပါဝင်ရိုက်ကူးခဲ့ပါတယ်။အငိုအရေအဆွေးအပြုံးအားလုံးကိုပပန်နန်နိုင်သရုပ်ဆောင်နိုင်သူလေးဖြစ်ပြီးတော့ပရိသတ်တွေရဲ့အသေးကိုကလေးသရုပ်ဆောင်ဘွားကလေးကတင်ပိုက်ရယူခဲ့သူလေးဖြစ်ပါတယ်။2015ခုနှစ်မှာတော့ Who Are You School ဆိုတဲ့ဆလန်တွဲမှာကောင်းဆောင်မင်းသမီးအဖြစ်စတင်ရိုက်ကူးခဲ့ပါတယ်။ရုပ်ရည်ချုံမောတို့လိုသရုပ်ဆောင်ပညာမှာလည်းထူးချွန်လာကြောင်းစုပေါင်း 20ကျော်ရရှိပိုင်ဆိုင်ထားသူဖြစ်ပါတယ်။တခြားနောက်ထောင်ပြီဆိုလို့ရှိရင်တော့အလွန်အဆွေးတွေ ခေဟောင်းတချင်တွေကိုပို့ပြီးတော့သဘောကျနားဆင်လေးရှိပါတယ်။ဖက်ရှင်ကိုပို့ပါပဲဝစ်စင်ရတာနဲ့သက်ပြီးတော့ရိုက်ကွင်းမရှိတဲ့နေတွေမှာဆိုလို့ရှိရင်တော့ဂျင်ပေါင်းမီအပွားတွေအင်ဂျီအပွားတွေကိုသာဝစ်စင်လေးရှိရဲလို့သိရပါတယ်။အားလက်ချိန်တွေမှာတော့ web tone နဲ့ဖက်ရတာနဲ့သက်ပါတယ်။လက်ရှိမှာတော့အခြေအနေနဲ့ပတ်သက်လို့တိကျတဲ့ကောလာဟလသတင်းတွေမရှိသေးပါဘူးနော်။ သူ date မယ်လို့စဉ်းစားရတော့တဲ့အထိ သဘောကျနေသက်မဲ့သူမျိုးကိုလည်းအခုထိမတွေ့သေးပါဘူးတဲ့လက်ရှိမှာတော့အလုပ်ကိုအရင်စူးစမ်းနေပြီးတော့ပရိသတ်တွေရဲ့အချက်ကိုပိုမိုရရှိဖို့သာအားယူဆိုင်နေပါတယ်နော်။ဒါကတော့ပရိသတ်တွေချစ်ကြတဲ့တောင်ကိုရီးယားမင်းသမီးလေး Kim So-Hyun နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စေတွေအကြောင်းအစီအစဉ်မှာဆိုလို့ရှင်လေတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားမှာမို့လို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။